အားလုံးမင်္ဂလာပါရှင်အခုဆိုရင် Sky နဲ့ Update Channel ကနေပြီးတော့ပုံမှန်တင်ဆက်ပေးနေကြအနုပညာနဲ့ပတ်သက်တဲ့သတင်းအကြောင်းအရာတွေကိုစုံလင်ဆောင်မိတ်ဆက်ပေးရရှိတဲ့ Entertainment and Celebrity New အစီအစဉ်ရဲ့ဗုဒ္ဓဟူးနေ့အစီအစဉ်ကနေပြီးတော့ပရိသတ်ကြီးအားလုံးကိုကြိုဆိုလိုက်ပါရရှင်ဒီနေ့စီစဉ်လေးကိုစီစဉ်တင်ဆက်သူအနေနဲ့ကျွန်မဝင်းနီအောင်နေပြီးတော့စီစဉ်တင်ဆက်ပေးတော့မှာပဲဖြစ်ပါရရှင်ဝင်းနီတင်ဆက်ပေးနေကြ Entertainment and Celebrity New အစီအစဉ်လေးရဆိုရင်တော့လက်ရှိကဘာပေါ်မှာတော့မကပဲနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာပရိသတ်တွေရဲ့ကြားထဲမှာစိတ်ဝင်စားနေတဲ့အနုပညာနဲ့ပတ်သက်တဲ့တည်င်းမြင်ဝင်အစုံနဲ့တူအနုပညာရှင်များရဲ့အခွင့်အလက်တော်အနုပညာလှုပ်ရှားအကြောင်းအရာများကိုပါစုံလင်စွာဖြင့်နှိဆက်ပေးရှိပါရရှင်။ဒီနေ့စီစဉ်လေးထားမှာတဲ့ပရိသတ်ကြီးအနေနဲ့ဘယ်လိုမျိုးစိတ်ဝင်စားစရာကောင်းလာတဲ့အနုပညာနဲ့ပတ်သက်တဲ့ရသမျိုးစုံကိုခန်းဆားကြည့်ရှုအရာမှလေးဆိုတာကိုပရိသတ်ကြီးအနေနဲ့အခုစီစဉ်လေးကိုဆက်လက်ဆောင်ကြည့်ရှုအားပေးကြဖို့အတွက်လည်းဖိတ်ခေါ်အပ်ပါရရှင်။ Entertainment and Celebrity News ပရိသတ်ကြီးရှင်အခုပထမဆုံးမိတ်ဆက်ပေးမယ့်သတင်းကတော့ဖေဖော်ဝါရီလ10ရက်နေ့မှာဆိုရင်တော့ Hey Up Soda Mari Poppy Sosa ရဲ့ Decor Tasty Event ဖြန့်ချီပေးရမယ်ဆိုတဲ့သတင်းအကြောင်းအရာလေးကိုတင်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်။ Poppy Sosa ရဲ့ Decor Tasty Event ကတော့21ဆိုပြီးအမည်ပေးထားဖြစ်ပါရဲ့ရှင်။ဒီ Tasty Event မှာဆိုရင်တော့ featuring အနေနဲ့ကြော်ထွတ်ဆွေ၊လွှမ်းပိုင်၊ Aris Cinema မြင်းနဲ့ Miss Sunny တို့ကနေပြီးတော့ပါဝင်တည်ဆောက်အဖြစ်ပေးထားရဖြစ်ပါရဲ့ရှင်။ Hey Up Soda Mari Poppy Sosa ထက်ထက်ရဲ့ဒီ series event နဲ့ပတ်သက်ပြီးတော့ promotion ကျင်းပပြုလုပ်မယ်ပွဲအကြောင်းအရာစီစဉ်များကိုတင်ဆက်ပေးကြပါရရှင်2015ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာဆိုရင်တော့ရှန်ကုန်မြို့ရဲ့တကုံစင်တာတွင်းမှာညနေ3နာရီကနေစတင်ပြီးတော့ည6နာရီချိန်ထိအနုပညာရှင်ညီအကုံမတော်များစုံလင်စွာဖြင့်အမှတ်တရလက်မှတ်ရေးထိုးပေးတော့မယ့်အစီအစဉ်ကိုထည့်သွင်းပေးထားပါရရှင်ဒါအပြင်2015ခုနှစ်ဖေဖော်ဝါရီ9ရက်နေ့မနော်ရမန်မှာဆိုရင်တော့ညနေ4နာရီမှာစတင်ပြီးတော့ည6နာရီအချိန်ထိအမှတ်တရလက်မှတ်ရေးထိုးပေးတော့မယ့်အစီအစဉ်များကိုစီစဉ်ဖို့အတွက်သူမအနေနဲ့စီစဉ်ထားရလို့သိရပါရရှင်ဒါအပြင်အထူးအစီအစဉ်များအနေနဲ့ပထမဦးဆုံးတော့ Bobby Sosa ရဲ့21အမည်ရှိတဲ့ဒီ Decoro Tasty Event ကိုဝယ်ယူအားပေးခဲ့ကြတဲ့ပရိသတ်ကြီးအယောက်200ကို2015ခုနှစ်ဖေဖော်ဝါရီလ14ရက်နေ့ Valentine Day နေ့မှာကျင်းပပြုလုပ်မယ် Valentine Day Show လက်မှတ်အဆောင်200ကိုလည်း cancel မဲ့ဖောက်ပေးသွားမယ်အထူးစီစဉ်လဲပါဝင်ပါတယ်ရှင်ဒါအပြင်အခြားသောစိတ်ဝင်စားစရာကောင်းတဲ့အထူးစီစဉ်များနဲ့အတူပျော်ရွှင်စရာကောင်းတဲ့အစီအစဉ်များစွာပါဝင်တဲ့အတွက်ကြောင့်မို့ပရိသတ်ကြီးအနေနဲ့လူငယ်တေးတန်ရှိအစိုးတော် Hero အစိုးတော်မလေး Bobby Sosa ရဲ့2015ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာဖြန့်ချီပေးသွားမယ်21အမည်ရှိတဲ့ Decor Tasty Oreo City မိတ်ဆက်ပွဲခန်းနာများကိုတွားရောက်ကြည့်ရှုအားပေးကြဖို့အတွက်ဒီနေ့အစီအစဉ်လေးရတဲ့စဉ်တင်ကားပါအပ်ပါရရှင်21ဆိုတာကတော်တော်စဉ်းစားပြီးသမီးအသက်ပါတဲ့အသက်အခုလက်ရှိ22နှစ်အဲ့ဒါကိုညီမ title ယူထားတာပါဟုတ်ဟာညီမ2013ခုနှစ်အောက်တိုဘာလမှာညီမဒုံးပြန် DVD ထွက်တယ်ပေါ့နော်အဲ့ဒီကနေနောက်ပိုင်းညီမဒီအခွေအတွက်ပဲညီမပြင်ဆင်စူးစမ်းခဲ့ရဆိုတော့ညီမပရိသတ်တွေအားပေးတာတော့ညီမတော်တော်မျှော်လင့်ပါတယ်ဟုတ်ဟိုဒီ hip hop တွေပဲပေါ့နော်ညီမဆိုရင်ကျ hip hop ပုံစံမျိုးလေးတွေအဲ့ဒါအောင်မညီမလိုပုံပန် music arrangement မဟုတ်တဲ့ဟာမျိုးလေးပေါ့နော်ဒီသချင်းစတီးကြရညီမအတီးသမားနဲ့ညီမနဲ့တော်တော်ခေါင်းစားပြီးတော့ friend ချရဲပြီးတော့သချင်းပြန်သွင်းပြီး edit လုပ်တဲ့အချိန်ညီမတို့တူတူတန်တန်မြေလုပ်ထားရဲသချင်းမျိုးလေးပါတယ်ပြီးတော့ဒီအချစ်သချင်းမှဆိုရင်လည်းဒီရသအစုံလင်းပေါ့နော်အချစ်အလွမ်းជីជីနူးနူးစိတ်နာတာအသက်ကွဲတာအကုန်ပါတယ်ဟုတ်တခွေလုံးအားရပါတယ်ညီမတို့ဘယ်လိုပြောမလဲအစားလုံးနေတော့ကိုဆိုတာလေးလိုတယ်ဘာညာလိုမျိုးထင်တာရောရှိရပေါ့နော်ဒါပေမဲ့ညီမတို့ mixing နေပါတယ်ပြန်ချိန်ပြီးတော့ harmony ပါလိုက်ပြီးတော့ပြန်ထားတဲ့ခါမှာညီမတခွေလုံးအားရပါတယ်ဟာပေါ့ February 10ရက်နေ့မှာညီမဒီတပီလုံးဖြန်မယ် February 10ရက်နေ့မှာပဲညီမဒီတကုံးစံတဲ့2ပေါ့နော်ရန်ကုန်တကုံးစံတဲ့2မှာ3နိုင်ရနေ6နိုင်ရ promotion လုပ်ပါမယ်နောက် February 9ရက်နေ့ကျလို့ရှိရင်ညီမမန္တလေးမှာပေါ့နော်မန္တလေးမှာမနော်ရမန်မှာပေါ့နော်မနော်ရမန်ကစားကွင်းမှာ4နိုင်ရနေပြီးတော့6နိုင်အထိလက်တလောကတော့ထက်ဒီအခွေအတွက်ပဲအားစိုက်ထားဖြစ်တယ်ညီမဒီ show လေးပဲညီမအဲ့လိုပေါ့ဆိုဖြစ်ပါတယ်ကျန်တာတော့တမီသိပ်မရှိဘူးဟုတ် February 14ကနှစ်တိုင်းပေါ့နော်ဟိုတမီအထက်ကအဆိုတော့ချင်းစားဆိုတာဆယ်တန်းပြီးကြရအောင်ဆိုတော့ညီမဆယ်တန်းပြီးပြီးတော့တက္ကသိုလ်ပထမနှစ်ကနေစပြီးတော့အခုဒီချိန်ထိကို February 14ဆိုပိုးဝဲနဲ့ဒိမ့်မဲ့ရလုပ်တယ်ညှော်စင်ကျုံးပါပဲနှစ်တိုင်း show ဆိုပြီးဖြတ်တန်းခဲ့ရတာပါဟုတ်အာ Valentine ရက်အတွက်အခုတည်းကကြိုပြီးရင်ခုန်တန်းနေညီမ Facebook တို့ဘာလို့မှတော့တွေ့နေရပါတယ်အဲ့တော့
တူရင်ခုံနေရဲ့ပရိသတ်တွေရောအလိုရင်ခုံတဲ့ရင်ခုံစရာမရှိသေးတဲ့ပရိသတ်တွေရောဗလန်တိုင်းနေ့ကိုဘယ်လိုဖြစ်ပျော်ရွှင်ရွှင်ပြန်ဆန်းနိုင်ပါစေလို့ဟုတ်ပရိသတ်ကြီးရှင်အခုတင်ဆက်ပေးမယ့်သတင်းကတော့လက်ရှိကမ္ဘာပေါ်မှာပရိသတ်တွေရဲ့ကြားထဲမှာရေပန်းစားနေတဲ့အမှုပညာနဲ့ပတ်သက်တဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးတော့မှာပဲဖြစ်ပါရဲ့ရှင်အခုတင်ဆက်ပေးမယ့်သတင်းအကြောင်းအရာတော့ပရိသတ်တွေရဲ့အားလုံးရဲ့ချစ်ခင်နှစ်တောင်းမှုကိုအများဆုံးခံထားရတဲ့အမှုပညာရှင်ရှက်ကီယာဟာဒုတိယမြောက်ရင်တွင်းငယ်ကိုမွေးဖွားခဲ့တဲ့သတင်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါရဲ့ရှင်အသက်39နှစ်အရွယ်ကိုလံဘီယာနိုင်ငံသူအဆိုရရှက်ကီယာနဲ့အသက်29နှစ်အရွယ်ဘောလုံးကမာပီတေကပါဆိုရင်တော့2010ပြည့်နှစ်ကမ္ဘာဖလားဘောလုံးပြိုင်ပွဲအတွက်ဝါကာဝါကာတချင်းတီဆိုရိုက်ကူးမှုပုံစံမှတဆင်တွေ့ဆုံခဲ့ပြီးတော့မေတ္တာမျှခဲ့တာဖြစ်ပါရဲ့ရှင်ဂရမီဆုရရှက်ကီယာနဲ့စပိန်ဘောလုံးကစားသမားဂျာရက်ပီကေတို့ပါဆိုရင်တော့2013ခုနှစ်မှာဆိုရင်တာဝူမီလန်ကိုမွေးဖွားခဲ့တာဖြစ်ပါရဲ့ရှင်2014ခုနှစ်ကမ္ဘာဖလားပိတ်ပွဲရဲ့ဖျော်ဖြေအပြီးမှာဆိုရင်တော့အဆိုရရှက်ကီယာအနေနဲ့အခုသူမဒုတိယမြောက်ရှင်တွင်းငယ်ကိုဝင်လွှဲထားရကြောင်းကိုပရိသတ်စီကိုအတည်ပြုပြောကြားခဲ့ပါရဲ့ရှင်2015ခုနှစ်ဇန်နဝါရီ29ရက်နေ့မှာဆိုရင်တော့ဒုတိယမြောက်ရင်တွင်းငယ်ကိုဘာစီလိုနာမြို့မှာရှိတဲ့တက္ကနိုဆေးရုံမှာမွေးဖွားခဲ့တာပဲဖြစ်ပါရဲ့ရှင်ဇန်နဝါရီ29ရက်နေ့ဒေတာစံတော်ချိန်ည9:54မိနစ်မှာမွေးဖွားခဲ့တဲ့ဒုတိယမြောက်ရင်တွင်းငယ်လေးကိုအမည်ပေးထားတော့ဆာရှာပီကေမီဘရက်လို့အမည်ပေးထားတာပဲဖြစ်ပါရဲ့ရှင်ဆာရှာဆိုတဲ့အတိတ်ဘယ်ကတော့ဂရီးနဲ့ရုရှားနေပြီးတော့ဆင်တက်လာဖြစ်ပါရဲ့ရှင်အတိတ်ဘယ်ကလူသားတွေကိုကာကွယ်စောင့်ရှောက်နေတူမိမိမျိုးနွယ်ကိုစစ်တိုက်တူလို့အတိတ်ဘယ်ရပါရဲ့ရှင်အဆိုတော်ရှက်ကီယာဆိုရင်တော့ပရိသတ်ရဲ့တခဲနဲ့အားပေးမှုကိုအများဆုံးရရှိထားတဲ့အနှစ်ပညာရှင်တဦးလည်းဖြစ်ပါရဲ့ရှင် Facebook မှာဆိုရင်တော့ပရိသတ်ရဲ့ like အရေအတွက်တန်းတရာကျော်ကိုရရှိထားတဲ့ပထမဦးဆုံးတော့အနှစ်ပညာရှင်တဦးလည်းဖြစ်ပါရဲ့ရှင် UNICEF ရဲ့တန်းနံပါတ်1ဖြစ်တဲ့အဆိုတော်ရှက်ကီယာအနေနဲ့အနှစ်ပညာအလုပ်များအပါအဝင်ကျွန်တော်ပရဟိတလုပ်ငန်းများမှာဆိုရင်စွန့်စံတမန်နဲ့လှုပ်ဆောင်နေရှိတဲ့အနှစ်ပညာရှင်တဦးလည်းဖြစ်ပါရဲ့ရှင်ပြည်သူတွေအားလုံးပဲချစ်ခင်နှစ်တက်ကြတဲ့အနှစ်ပညာရှင်ရှက်ကီယာဆိုရင်တော့အခုဆိုရင်ဒုတိယမြောက်ရင်းတွင်းငယ်လေးကိုငွေဖွားခဲ့ဆိုတဲ့အကြောင်းအရာကိုဒီကနေ့အစီအစဉ်နဲ့တစ်ဆင့်တင်ဆက်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်And warrior. The statement added that the mother and baby were in excellent health. The couple's first child, Milan, a boy, was born in January 2013, also in Barcelona. Shakira and the 27-year-old Piqué have been a couple for the past 4 years.ပရိသတ်ကြီးရှင်အခုဝင်နေတင်ဆက်ပေးနေတဲ့အနာတိတ်မဲ့ Sorry New အစီအစဉ်လေးထဲမှာဆိုရင်တော့အနုပညာရှင်များရဲ့အခုလက်တလောအနုပညာလှုပ်ရှားမှုအကြောင်းအရာတွေကိုပြောကြားထားတဲ့စကားသံများကိုတင်ဆက်ပေးနေကြဖြစ်ပါရဲ့ရှင်ဒီနေ့အစီအစဉ်လေးထဲမှာပရိသတ်တွေရဲ့ချစ်ခင်နှစ်တက်မှုကိုအများဆုံးခံထားရတဲ့ဘယ်အနုပညာရှင်ကနေပြီးတော့ပရိသတ်ကြီးအတွက်အခုလက်တလောအနုပညာလှုပ်ရှားမှုအကြောင်းအရာတွေကိုပြောကြားထားရဲဆိုတာကိုအခုအစီအစဉ်လေးမှာတစဉ်ဆက်လက်ဆောင်ကြည့်ရှုအားပေးကြောက်တယ်လည်းဖိတ်ခေါ်အပ်ပါရဲ့ရှင်ကျွန်တော်လောလောဆယ်တော့ဗီဒီယိုကားလေးတွေရိုက်ပါတယ်နောက်ဟိုကျွန်တော်program လေးတွေလုပ်နေပါတယ်ဟုတ်လုပ်နိုင်စွမ်းရှိသူတွေပေါ့နော်ဟိုတောက်ချက်လုပ်နေပါပါအရှိလာကိုလို့ရှင်တော့ရုပ်ရှင်ကရိုက်ပါဟုတ်အဓိကတော့ကျွန်တော်လူပညာသချင်းဆိုလဲဆိုနေပါရုပ်ရှင်ရရင်လည်းရိုက်နေပါပဲကျွန်တော်ဟိုဘယ်လိုခေါ်မလဲဟိုဇက်ထဲမှာလည်းကျွန်တော်ဖြောပြင်းလည်းဖြောပြင်းနေပါကျွန်တော်အနုပညာကဖြောပြင်းတည်ဆောက်မှုနဲ့ပတ်သက်ပြီးပြည့်စက်နေတော့အမြင်မပြတ်ပါဘူးဗျာဟုတ်ဟုတ်ကဲ့အားလုံးပြည့်စက်ကြီးကျမ်းမာချမ်းသာကြပါစေဟိုလူရင်းဆန္ဒတွေအနည်းဆက်ဆုံးပြည့်ဝနိုင်ကြပါစေဗျာဟုတ်အဲကျွန်တော်လောလောဆယ်ဆယ်မှာကျွန်တော်စူပါစတာ PC ထုတ်ဖို့ပဲအဓိကအလုပ်ရှုပ်နေပါတယ်။နောက်ဗီဒီယိုစကားတွေပြန်ရိုက်နေပါတယ်။အင်းထွက်ထားတာလည်းနောက်ဆက်နေတာထွက်ထားတာဆိုတော့ချုပ်သချင်းတွေဆိုတော့နည်းနည်းလေးပေါ့နော်။ကြာပြီဆိုတော့အကောင်းဆုံးဖြစ်အောင်ဖန်တီးတိဆက်ရိုက်ကူထားပါတယ်။အားပေးကြပါအောင်နော်။ပရိသတ်ကြီးရှင်အခုနေ့တင်ဆက်ပေးခဲ့တဲ့စီစဉ်လေးရဆိုရင်တော့ SkyNet Update Channel မှာပုံမှန်တင်ဆက်ပေးရရှိတဲ့အမှုပညာနဲ့ပတ်သက်တဲ့တည်င်းအကြောင်းအရာတွေကိုစုံလင်စွာမိတ်ဆက်ပေးရရှိတဲ့ Entertainment and Celebrity News ရဲ့စီစဉ်လေးရဲ့ဖုန်ထုံးနေ့အစီအစဉ်လေးမှာဆိုရင်လည်းပရိသတ်ရဲ့စိတ်ဝင်စားမယ့်တည်င်းအကြောင်းအရာနဲ့အတူအမှုပညာရှင်များရဲ့အခုလက်တလောအမှုပညာလှုပ်ရှားမှုအကြောင်းအရာများကိုစုံလင်စွာဖြင့်တင်ဆက်ပေးခဲ့တာကိုပရိသတ်ကြီးအနေနဲ့တဘောချနှိမ့်ချနိုင်မယ်လို့ယုံကြည်ပါရရှင်။ဝင်နေ့တင်ဆက်ပေးရရှိတဲ့ Entertainment and Celebrity News ရဲ့စီစဉ်လေးရဆိုရင်တော့အပတ်စဉ် SkyNet Update Channel မှာတင်းလာနေ့ဗုဒ္ဓဘုရားနေ့နဲ့ကြောင်နေများမှာဆောင်မြောက်ကြည့်ရှုအားပေးနိုင်ပါရဲ့ရှင်။နောက်တင်ဆက်ပေးမယ့် Entertainment Accessory News ရဲ့ Season 8ထဲမှာပရိသတ်တွေနဲ့အတူပြန်လည်ဆုံတွေ့ကြပါရဲ့ရှင်။ဒီနေ့ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးများတင်ရှိပါရဲ့ရှင်။